ဆိုင်ရီသူခုံးမကူပန်ရဲ့ပင်လုံစိတ်ဓာတ်မှသည်စစ်မှန်သောဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးစီသူဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးခုံးမကူပန်နှင့်တကွာသက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်အပိုင်းကိုခန့်ငယ်ရှမ်းကချင်ဂရင်းနီကရင်ချင်းပြည်ခေါင်းဆောင်ကိုယ်စားလှယ်များနှင့်ရခိုင်မော်အမျိုးသားခေါင်းဆောင်ဖွဲ့များဖွဲ့စည်းပုံအခြေခံဥပဒေကိုပြည်ထောင်စုစစ်စစ်မှုဖြင့်ပြင်ဆင်ရေးဆွဲရန်ဆုံးဖြတ်ခြင်းတောင်ကြီးညီလာခံမှာ1948ခုဖွဲ့စည်းပုံအခြေခံဥပဒေသည်ပြည်ထောင်စုစစ်စစ်မှုဖြင့်ပြင်ဆင်ရေးဆွဲရန်မဖြစ်နိုင်သဖြင့်ပြည်ထောင်စုစစ်စစ်မှုဖြင့်ရေးဆွဲသွားနိုင်ရန်အောက်ပါအတိုင်းအခြေခံမှုများကိုဆုံးဖြတ်ထားကြောင်းတွေ့ရှိရသည်ပြည်ထောင်စုပမာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွဲရေးကြိုးကင်ကော်မတီရှမ်းပြည်၏ဆုံးဖြတ်ချက်များလက်ရှိပြည်ထောင်စုပမာနိုင်ငံ၏ဖွဲ့စည်းပုံအခြေခံဥပဒေတွင်ပြည်내နှင့်လူမျိုးစုဒန်းတူညီမျှမှုအတွက်လုံလောက်စွာပြဋ္ဌာန်းထားခြင်းမရှိကြောင်းထို့ကြောင့်ပြည်내နှင့်လူမျိုးစုတိုင်းဒန်းတူညီမျှမှုရှိစေရန်အတွက်ဖွဲ့စည်းပုံအခြေခံဥပဒေအားပြည်ထောင်စုစစ်စစ်မှုဖြင့်ပြန်လည်ပြုပြင်ရေးဆွဲရန်ဤကြိုးကင်ကော်မတီကသဘောတူညီကြကြောင်းရင်းတို့ဖွဲ့စည်းပုံအခြေခံဥပဒေအားပြည်ထောင်စုစစ်စစ်မှုဖြင့်ပြန်လည်ပြုပြင်ရေးဆွဲသည့်အခါအောက်ပါဒန်းတူညီများမှု၏အခြေခံအကြောင်းရင်းများကိုထည့်သွင်းရေးဆွဲရန်ဆုံးဖြတ်ခဲ့ကြသည်ပုံမှန်၁ဗမာပြည်နယ်ဖွဲ့စည်းရေးပုံမှန်၂ပြည်ထောင်စုပါလီမန်လွှတ်တော်၂ရက်အားအာဏာတူပေးရေးပုံမှန်၃လူမျိုးစုလွှတ်တော်အထက်လွှတ်တော်သို့ပြည်နယ်တိုင်းမှအရေးအတွက်ညီမျှသောကိုယ်စားလှယ်ဆေးလွှတ်ရေးပုံမှန်၄ဘိုးပြည်ထောင်စုအားအောက်ပါဌာနများလွှတ်အပ်ပေးပြီးကျန်ရှိသောအာဏာများနှင့်အခွင့်အရေးများကိုပြည်내များသို့လွှတ်အပ်ရန်ပုံမှန်ကွဲကကြီးနိုင်ငံခြားဆက်သွယ်ရေးပုံမှန်ကွဲခကွေပြည်ထောင်စုကာကွယ်ရေးပုံမှန်ကွဲခငယ်ပြည်ထောင်စုဖန်လာရေးပုံမှန်ကွဲကကြီးငွေရင်းကားနှင့်ငွေဆက်ကူထုတ်လုပ်ရေးပုံမှန်ကွဲငါစားတိုင်းနှင့်ဂျီနန်ဆက်သွယ်ရေးပုံမှန်ကွဲစားလုံးမီယတာလေချောင်းနှင့်ရေချောင်းဆက်သွယ်ရေးပုံမှန်ကွဲစားလိန်ပြည်ထောင်စုတရားစီရင်ရေးပုံမှန်ကွဲစားကွဲပင်လယ်စိတ်ကန်းခွန်ကောက်ရေးပုံမှန်၅ပြည်ထောင်စုဗန်နာတော်မြတ်စွာခွဲဝေ၏အထက်ပါဆိုများအလုံးကို1322ခုနှစ်တပုတ်ရဲလာဆန်9ရက်အင်္ဂါနေ့1962ခုနှစ်ဇန်နဝါရီလ16ရက်နေ့တွင်အလုံးမှတညီတညွတ်တဲ့သဘောတူဆုံးဖြတ်ပြီးအတည်ပြုခဲ့ကြသည်ဒိုင်းသားများတောင်ကြီးမြို့နီနောဖလယ်ဝဲတွင်ပြည်နယ်များညီညွတ်ရေးဖွဲ့ဝင်23ကိုလည်းရွေးချယ်ခဲ့ပါသည်ပြည်နယ်များညီညွတ်ရေးယာယီမှုဆောင်ဖွဲ့၁ဆက်ခွန်ချိုမိုးမိတ်စောပါကြီးဥက္ကဋ္ဌ2ဇဝနာကြားပြည်နယ်ကောင်းဆောင်ဒုဥက္ကဋ္ဌ3ဒူဝါခွန်ဖုံကချင်ပြည်နယ်ကောင်းဆောင်ဒုဥက္ကဋ္ဌ4ဆက်ထွန်အေးတာမိုင်းခန်းစောပါကြီးအထွေထွေတွင်ရင်မူ5ဦးလာပြည်ပြည်သူ့လွှတ်တော်အမတ်တွဲဖက်တွင်ရင်မူ6ဦးစိုးမောင်အပညာဖာရှမ်းပြည်တွဲဖက်တွင်ရင်မူ9ဆက်ခွန်အောင်ပေါ်စောပါကြီးပြန်ချာရည်မှု၈ဦးလာငိန်ကြားပြည်နယ်ကိုစလဲဖန်လာရည်မှုဦးတာထွန်းချက်ခိုင်မျိုးသားကိုစလဲစည်ရင်စင်မှု၁၀စောပါရင်ကရင်ပြည်နယ်ကိုစလဲအမှုဆောင်အဖွဲ့ဝင်၁၀စောတင်းစိန်ကရင်မျိုးသားကိုစလဲအမှုဆောင်အဖွဲ့ဝင်၁၂ဒူဝါဇော်လွန်ကချင်ပြည်နယ်ကိုစလဲအမှုဆောင်အဖွဲ့ဝင်၃ဒူဝါနန်စင်လာကချင်ပြည်နယ်ကိုစလဲအမှုဆောင်အဖွဲ့ဝင်၄ဦးမောင်ဦးကျော်ရခိုင်မျိုးသားကိုယ်စားလှယ်အမှုဆောင်အဖွဲ့ဝင်15ကပ္တိန်မန်တုံနှုံချင်းမျိုးသားကိုယ်စားလှယ်အမှုဆောင်အဖွဲ့ဝင်16မစ္စတာတင်ရှင်းထန်ချင်းမျိုးသားကိုယ်စားလှယ်အမှုဆောင်အဖွဲ့ဝင်79နိုင်ငွေသိန်းမုံမျိုးသားကောင်းဆောင်အမှုဆောင်အဖွဲ့ဝင်78နိုင်ပစောမုံမျိုးသားကောင်းဆောင်အမှုဆောင်အဖွဲ့ဝင်79ဆက်ပြိမုန်းနေစောပါကြီးအမှုဆောင်ဖွဲ့ဝင်20ဆက်နုံလဲချာစောပါကြီးအမှုဆောင်ဖွဲ့ဝင်21ဆက်ဆိုင်လုံးတိုင်းတုံစောပါကြီးအမှုဆောင်ဖွဲ့ဝင်22ဦးချစ်မောင်ကြားပြည်နယ်ကိုစလဲအမှုဆောင်ဖွဲ့ဝင်23ဆက်ရွှေမုံကျေးစီစောပါကြီးအမှုဆောင်ဖွဲ့ဝင်ကကြီပြည်ထောင်စုပမာနိုင်ငံလူမျိုးပေါင်းစုံပြည်ထောင်စုမူနှင့်ပတ်သက်သောနှီးနှောဖလှယ်ဝဲကြီးကျင်းပခြင်း1962ခုနှစ်ဖေဖော်ဝါရီလ24ရက်ရှမ်းကုန်းမြို့ပြည်လန်းအတန်လွင့်ယုံခမ်းမဆောင်၌ပမာနိုင်ငံလူမျိုးပေါင်းစုံ၏ပြည်ထောင်စုမှုနှင့်ပတ်သက်သောနှီးနှောဖလှယ်ပွဲကိုစတင်ကျင်းပခဲ့သည်။ထိုနှီးနှောဖလှယ်ပွဲတွင်ပထစာ၊ဖစာပါလာ၊ပမာညတာ၊ရပါလာပါစသည့်နိုင်ငံ၏ဖွဲ့စည်းခေါင်းဆောင်များအပြင်ပြည်내ညီညွတ်ရေးဖွဲ့မှကိုယ်စားလှယ်များ၊အစိုးရတိုင်ပင်ခံအဖွဲ့ဝင်လူကြီးများစုံညီစွာတက်ရောက်ခဲ့သည်။
Pirangzu Winjijo Unuga Tababati Pie Samyavi, Kenamu Pie Utan Senga Samyaketi, Nga, Pinem Yan Dinu Ye Pui, Federal Pirangzu Mu of Swinri Timpiace, Tababati Apuin Mekum Biojavina, a Kenamu Ma, Shambi Okata Winji, Winji, Taru Mahati Situ, Sakunchoga, Pinem Yan Dinu Ye Pue Guza, Federal Mugu Timpiava, who Pekolabi, Shambi Okata Winji, Sakunchoga, Alpa Dine Swinri Timpia Tajango, Trishiati. Liza dead, Baba DG, Winji Chok, Kamya. So ya pawe, Winji Mia Kamya. Pina Bazoma, Daya Lajare, Gozale Romiane. Pima Nanga Y Puezi Miamma, Gozale Romia, Kamya. E Nino Palewema, Pina Mia, Nino Y Pue Goza, Sagabio Chakwin Yashi, Dremia, Zwa, Jesu, Jim, Wimia, Lavare. A gulo, Sonso Nini, Sue, Chavido. Pina Mia, Nino Y Puega, Timbia Tare, Pina Zumu, Kesago. Swinwin Nina, Tabu, Dreti, Nino Palewetti, Papa Layara, Tenonine, Lube, Wanda, Jesu, Timare. Chenogu, Pinemia, Ninu, Pueguza, Pidanzu, Mu, Timpia, and Tawen Pay at Tai, Chenor Timpia, Piosume, Chella Drigo, Nas in Jayare, Kuzalemia, Aloha, Bidazu, Sajapi, Cheni Pobamine, Pinemia, Piatanago, Two Sinsa, Weven, Jazzi, Lubare, Chenomiaga, Le, Bimashi, Nandojimiago, Shelin, Timpia, Tareka, Seche, Leshine, Mimido, Chong, Twin, Yabon Rigo, Timpia, Tabaye, Meta, Yakan, Lubare, Pinemia, Piatanarigo, Sinsa, Tare, Kamale, Pidanzu Mabuguayi, Pidanzu Ginu Yisure, Chicken Move or TV, Senza Tavaya, Down Bandu Bari. Prama Uzwa, Dimbia, Sien Kaluraga, Leshi Pidanzu G, Pipo Lapu, Pipari. Tenoria Pidanzu Jam Senza Lighta, Pidanzu Dara, Mamedi, Mamedi de Cheha, Tanguya Liza Konakune, Ferry Lama, Jimba Gere, Pelo Nila Ganji, Pipari. Eri Pelo Nila Ganjiha, Yene Pidanzu Gigo, Papua Lazia, Omi Chagger, and Nila Ganji, Lo, so Nibari. Papielo le suro, Tenoro Pidanzu Dari bo, Nene Lala, Somo Ocho Lagere, Nature Ingle Algani, Lula Yi Down Suhu, Pine Council Miane, Pima Council Miaruha, Nina Amielo Akulo, Lula de Pidanzu Taku, Kaba Dami Miarema, Portrella, Tenoruga, Pilonila Ganjiha, Pidanzu Gia, Chega, Omi Chagger, and Nila Gani Pita, Timpia Yajin Pipare. Eri Pelo Nila Ganjima, Pari Nina Javi, Pari Ami Kedale, Surago, a Jinjo Afi, Popia Yami Soli, Lula Yi Down Sureka, Ninute Aha, Imitan Yeti Detre, Pimane Janet Pinemiaha, Pinemia A, Duni Aum Ninavi, Ninu Yi Tisau Yame, Tisau Yama Mo De, Danuni Miamu Queen Yi Shijin, Ne, Downanda Mia Ditari, Go and Tatan Win Shijin, though Lula Yi Yashi Vina, Pidazuga, Quetra Luga, Quetra Najin, Sare, Chigan, Dia Toyabo, Adiga Tabi, Pidazu Tisau Yego, the Vod Duke Tabare. D. Chigan Toyago, the Vod Duke Edre, Duajo Pilon Sajo, Choso Nangetaware. Edilu, Pinemiane, Pimaha, the Sate, Tawanda Shija, Piata Nangelue, English Oyaha, Pidazu Pamanangenogo, Lendo Layavare, Pilonila Ganjima, Pilon Sajo Choso Vina, Mr. Reese William Kansawi, Pima Pine Kansom Yapawine, Sosae Comtima, a Chapa Chigan Mutonyatai, Pimane Pupans on your port, and need a new tele that they can get bare. Adilo, the need a new tab, who bounce on your carriage, and nature the maya, they quay long ha, Pepe Rabi, Pamabia Lula Yego, Amyazon Cavado, Tinia Lana and Cavare, Tanguya Liza Conacune, Mila Martin Bagare, Pasa Pala, Panama Piense Munila Camaleve, Lumiosurai, Dandu Yashi in a Presibon Chicken, Uri Male, Eddie Dandu Yibo Chicken, Pidanzu Sisip Chipu, Lansing Chama Cavare, Lashi Chicken, Uriji, Yeswe Woodsovi, Dabu Bibu Lodoma, B. Ma Kansan Timia, Gozale Romiane, Pine Kansan Gozale Miaga, one win since Ajareka. Anitara Pete, Pujonsa, Lenyo Conacher, Tinto Go, Popiaguin, Pesi Lubare, Edaga Pale Sui. Namati, Chota Anna bind a Puezi Ocho Bone Chigan Uri Pit Siame. Namani, go by Ocho Yi Anna, a piece on Shido, Binem Ya Bawindo, Pidazu Puezi Siame. Namato, Anna Miaha, Dine to Pida Driziga, Sintha Siame. Namali, Numuye Siwai Nanga Yuma, a yoke let me and me, Dandu Yamu Shi Siame. Namanga, Lunezugo, Gauke, Pusiame. Namata, Pidazuji, Dijan Kamya Yi, Chocha, Sumo Ocho Yi Surago, Uri Ya, Tain.
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ရေးအစိုးရရဲ့ဒီနေ့ဆောင်ရှားမှုရှိစေရမယ်။နံပါတ်ကဘာနိုင်ငံတွေကနဲ့ရင်းပေါင်း10လိုင်းနိုင်စီရန်အတွက်ကျူစာပြီးကဘာနိုင်ငံများနဲ့ငင်းချမ်းစွာဆက်ဆံရေးကိုရှေ့ရှုစေရမယ်ဆိုတဲ့အဓိကအခြေခံ 9 ချက်ဖြစ်ပါတယ်။ဒီအခြေခံများကိုအုံမြင်ချပြီးတော့ပြည်တော်စုသမ္မတဗမာနိုင်ငံတို့ရဲ့ဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲကြရန်ဗိုလ်ချုပ်ဆန်းကလမ်းညွှန်ပြသခဲ့တဲ့အကြောင်းကိုယ်စားလှယ်များအားလုံးသိဖြစ်ကြပါတယ်။ ဒီအချိန်ခါမှာနိုင်ငံရေးအခြေအနေတွေကလည်းရှုပ်ထွေးနေပြီးဗိုလ်ချုပ်ဆန်းတဲ့ကောင်ဆောင်များဟာလောက်ကျန်တက်ဖြတ်ခြင်းခံခဲ့ရတဲ့အတွက်တပြည်လုံးယူကြုံမရဝန်ထဲခြေခွဲဖြစ်နေရတဲ့အချိန်ဖြစ်တော့လွတ်လပ်ရေးအတွက်ကြိုးပမ်းမှုမှာစိတ်မချမ်းသာစရာတွေဖြစ်လာတာကြောင့်မို့ကုတိုင်းပြည်ရဲ့အခြေအနေကိုတိုင်းတစ်ပါးကဝင်ရောက်မဆွတ်ဖက်နိုင်အောင်ကာကွယ်ကြရမှာပဲဆိုပြီးထပ်ပြန်
ဒီနေ့မြားရဲ့လက်ရှိအခြေအနေကိုကျွန်တော်တို့ကတင်ပြမှာသာ ပြည်နယ်များရဲ့လက်ရှိအခြေအနေကိုကျွန်တော်တို့ကတင်ပြမှာဒါနီနောဖလဲဘွဲတယောက်ကြတဲ့ကိုယ်စားလှယ်တော်များအားလုံးဟာပုံမှုပြည်စုံစွာစဉ်းစားဝေဖန်နိုင်လိမ့်မယ်လို့ယူဆပါတယ်ပြည်နယ်များနဲ့ပြည်နယ်မရရှိသေးတဲ့လူမျိုးစုဆွေမျိုးရင်းချာများဟာလွတ်လပ်ရေးရရှိပြီးတဲ့နောက်ဒီဘက်ကာလမှာမိမိကံကြမ္မာမိမိတို့ဖန်တီးရမယ်ဆိုတဲ့ကိုယ်ပိုင်ပြဌာန်းခွင့်တွေပြည်ပြည်ဝါဝါမခံစားရသေးကြောင်
Binary along Yongji goes again. Pamabi, Lula Yarome, Lula Yavi, Pian Doderiha, Mimi Kanjama, Mimi Pandivi, Doda do Pinemia, Pilla alone, I know me. Doda de Binadri bound her at Bidazu, Pilla Rome, Surariha, Genaro Binadari, Lumiozu along to ya won't take an army, Mioji, Yolin Kevare, Dabime, Lula Yi Kit, Saline Kiyi, Pimaga Nando Dreenet. Let we shall not eka, Genoru and Yoni Chadri, Genoru Yako and Piatan Guiniha, Piwa Machime, Tila Kayabari. Genoru do tap with your ego, swang on low sound and down Tita Kansani Avari, Dilu, Muyava, Pisa, Palare, Go and Piatan Guin, a queen ye, a Piwa Makansayaro, Genoru Pina Lujiha, Genoru Pinem Yabo, Goza Bularam Hotobe, Pimalu Kore, Pamabi Tidarigo, Tiga Goza Bulara Tree, Minla Chayabari. Binem Yagaro, Biman and Yamu Michigere dress, Swan Ashitala, Loga and Iguin Miashigelo, Dota then the Lama Dota Kevabu. Dilo Bajan Pikiadale, Sui, Bidanzu Yellow, Supan Pezi Jareka. Bine Yate Yatai de Lumiozumiago, Bine Ingane Ni Pezibi, Shambine Lududre Shambine, Gabine Lududre Gabine, Shijadalo, Bima Lududrele, Bine de Nepezibi. Yamu, chicken, ball, pezzy, tajin, machilo, velo, sura, tati, piani bari, Pilonila gay and nitara, Bujons and Elenu gemiago, tika tavi, Dandu yidu, supang, pezzy, vi, gangte, pola jai, Bidazu soya, binemia alongu, kuzavu, soya, pilayama babe, guro, piba ludu, pinetane, pezzy, mejozabe, piba pizzo, vi talido, piba ye queen anane, Bidazu ye queen ana, your tree supangbi, sumo ocho. Laroga, Bidanzu Pigani, your jalabi, the Bidan Somo Musanido, the Yue Kubian Lara, Dresiabari. D. Jamia Jamle, Genoru Pinemiaha, the Nidacha, Dawin Shida Pimaga Soya Boma, than the Yashi Lavare, D. than the Ariha, Dune de Nerwina Lucane, Pinemiaha, Pima Bom, Jimene Pitejau, Topo La Jayabari, Cane Puesiti Jam Tare, Pidazu Pondereha, Pinemiae, Mudanin Yue, Tisan Name Pomu, Nimiado, Pidazu Sendimum Ho Jangole, Dreamin Lake Jayabari, A Gulu Genor, Dimpiazi, and Canlido, Pima Dawin Shi Pogumia, Kausamia, Kuzalero Miaga, Genobo, the Mumu Tian Tema, Shijin, Shijavali, Dawi Meganini Noble Wema, Midazu Seda, Pidazu Sedane, Pinemia, Vedanago, Pianan, Nina, Swinri Jamamu, Bubilene, Yudadane, Sellet, Tim Yavayazi. Daddy Achegaro, Achega Genoa, seeing can get the low.
好嘛好，三十几来人，来时比方说爸妈那年咯，快是欧洲过去干五日内的呢，二日内的个车票比也算比较的大嘞，那排队，那些几位实在来吧，现在那么干年了，多多面面对呀吧嘞么？第一车来追过了，就拿土么跑偏了吧？我，就拿车五日转进来报告么？报么的是哪来的？胡查吧嘞？二日咯，五日内的嘛，你也面大钱，你面钱，六来钱说的老家巴拉第二日个，车票比较长，差两个啥？那排队嘛？第二日也去干那三间里的张伟哈，就拿着这，啊，土屋那是也第一批吧嘞？ 这个屋里个变了变成这些呢，三大片片片片包包来呀啦嘞，第一张云章没批罢嘞，这个屋里那个张表姐的钱呢，包表也没收银，这个屋里宝马那样那三年呀，皮马哈，差别呢，庙里头，比方说破碗的裤皮皮买，这个宝马，谁呀，差到皮呢，庙宝马，比方说你呢，什么 阿拉乱拉路，比那面好的开外，没见面来撇开也罢嘞。阿爸妈，地宝马也对俺那打了哈，比那哈，那真呢撇，比方说破碗都撇得明明，比那哈，比方说阿拉面来外也是为，哎，阿拉瑞呢，比那面包，什么乱冲拉来路，比那面个用起差罢嘞。他讲着喏，那从手套穿的呢，比那面也是那个臭破烟，当晚洗的呢，你，这哪路路拉当打嘞，比方说破是欧臭崩崩山哈，比得来哈，单独。 一路快一点，过完表单关包，车间表的，比方说生日没有快些，撇罢了。第六单独一路包包快些一个，车间的看嘛，也等到提到面个，比那快些baby，比嘛转来，比那真的快些妈的，单独也车间哈，刚才包了罢了没？大家。 皮娘娘，你牛一块过啥？在那路路拉到皮娘猪生的破子棚棚的那个店边，先看一下吧。那么的皮马哥，皮娘的那破子爷，那么的六朝那爷阿那路白爷，那么的六庙子六朝都皮娘娘一中年到过十来白爷，那么的皮娘娘阿没比三阿里阿六阿到阿那庙哥，皮娘猪不说丫头干得远，在阿那庙哥皮娘娘人他是爷，说来去干包皮娘娘你牛一块个店边茶嘞，皮娘猪。 生的本身，当这个屋里没有变成这间麻烦。李三阿多，他爸不的今年的话，比方说说要破门，为今年看呀。比方说过十来日，庙，皮马那眼一拍子刚上，过十来日庙看呀，也可见到店家他嘞，第一个，吃鸡里这皮的，这比方说皮包了不？你皮娘娘来洗钱呢？都来洗拍子欧洲本，这个屋里来，比方说拍子也收了一个，来呢，身上微胖胖下背，在那路皮娘娘包，没当做谁的呢，这位，别来的替你拿一双的皮鞋加走路吧嘞。 十零年悄悄，中队看上哪个伢嘞？这条路边的庙也请你追过来，第四路吧嘞。这两年呢，苦路边的庙人牛也快过上，对庙尾也许大过来，出门车子电位庙那吧嘞。故这条路也对庙在对哈，路来也十零年大，两起也对着庙呀。今年幺爷你嘞，没当对是人牛也过。 电来开门，做第三男人转，才把牡丹楼上奶妈打，天边后面雷梅路，雷呢用几笔电表也真撇把嘞。大家，我苦了，这农民没打住，送来你那破来外地他们啊，刚才跑回来的文具就乌那个，就接住电话苗长表表演，这农民平常就职业别的那个来呗，除非偏心比较晚，带着那种没打也看远，平常就职地站看面话是胡说导演，你讲丑把嘞，看呀。 皮娘娘，你牛也不会过啥，身边问题啥困就对面大道说过，对，主要做龙个前面那个是哪个来讲，你五岁，隔壁那个是哪个来讲，到屋头面，身边那个是哪个来讲 ，Captain Man Don't Know， 前途地大，当一个是哪个来讲，弟弟偷看孙女家的。 汤哥呀，超生那个呢 ，March 腊的耶，土地阿内，你拿不来喂，十来斤八斤。 昨天呢，你拿回来玩几个？他哥呀，早上那个呢 ，March 腊的也捏人，十来斤八尾，你拿回来喂人，这爸妈娘的，你怕啥巴拉都，也怕腊怕，你把他啥配，哥咋不着？哥是来做几个，孙女大爷呢？南安一块面，哥是来面孙女比八个，所有大明安配，哥咋找着五百五个？大明安配的我那个孙女大爷，咱们查给的。 过十来秒，阿龙孙女比的卡，文具就五路，拿一卡片五三位，这比那秒你牛一块马，过十来差五，你爸妈伢的过十来马东五。
Tong pasa bala guzale ma tong u le, ya pa lapa guzale ma tong u nga, pa tasa guzale ma tong u ni, so ya diming a poin dujimia pawindo, comedy to gule, quezi doyen cham metadi. Dudiani ni no pele wari, daikan palimia pijado, pasa bala pejo ogata ubaswini, pa ma nyada gansa, we do rata kin chimanuga, bidazu muni pata yue, di di swinu jadi. Salon, daikan palimia eat the porta.When did you unu so ya letter doing? Dikan party me up here, Ubazu Usando, Dimia Pasa Bala Pajone, we do rather can chema Usando, Pirazu Mudamia, Ninu Yeta Bounzu, Bama Nyata, Napadi Shivi, Tanguia Liza Kunakune, Nangan of Pazibo, Chega Uri, Pinsi, Yiswe in Pata Yi, the Waram Yago, Alba Dine, Topo, Pioja Dua Chang, Duyadi.地面帕萨巴拉拍照乌克兰的乌巴水水内镇压的恩内丘刚露出。宝马比马哥比那边的单独拍摄马达的爸爸家的露宿营只能够拍摄后叽叽啾啾来看见马的他们买宝马比马哥比那的库内那么出场这边比当初不走亚来阿妈来去切个乌里亚他也等白茶巴的宝马比马哈也没那茶亚的爸爸俩茶比那里车不摸都在朋友里啊对待马的而地路茶比那里车都在摸视频片在这宝马比马哥见比那阿龙也都在摸过吧包围大围有些电脑有啥大奖妈妈比妈哥比那这个片拍没被改进片罢了出家的这脑肉也得买张钱的呀妈妈比妈哥比那么老开了慢点路这脑肉有啥罢了一个月爸妈比妈哥的比那被迷比到处爸妈那样也钱的哈但有的朋友表面都是要洗罢了爸妈比妈哥来我哈比那这个外出比较家比那里也出场一个大文有钱嘛有了没爸妈比那嘛爸妈比那所的金表呢谁在对波拉比细细的妙明明阿哥家比那里转妙为没动作呗爸妈比那这个人过的龙中屁动静动罢了没比方说爸妈那年的不合作亚国比他的阿纳瑞哈古路是这么来是吧里面查比那瑞哥当的路爸妈比那个来阿纳瑞哥当了吧里面艾迪路的阿片段比方说爸妈那年也爸妈说亚阿龙因阿青年的右边和边说亚没有的阿片段吧里面爸妈比那的都的爸爸为出别人都空高对那都都出场一段都让人家东西拿味道但是阿迪大瑞马罗因为开动阿龙的两边出来面你哪里嘛所以也罢了哎大家帮忙比呢撇破机关比开了哈阿龙们跟呢他爸爸家的路程哦用几把的户他爸爸面够突破表家打开的没错帕萨巴拉拍照过程五百岁以孙女点表家的有他单独一路变成谁着比当初谁着发出比当初生年报他爸爸爸那么来钱没骗他钱大家们要单独一变成谁着比当初谁着阿南年轻叫骗叫等等难别的比方说有当年年幼也在帮助爸妈娘大姑子为了让他看见嘛所以你真表的恩内丑刚露出这现在比人比爸去年呀比方说四十岁的母国出场呢 Confederation 三三片拉比比方说年幼也在但是他在阿片比方说表乖一个的阿比亚要把里面他将真老路的包没丢台吧你因为比较住拍戏给了森林的单单追吗那些的妈妈也比我高欧洲的妈妈也不让吗龙切马瑞朝比那路苗族苗庄比度苗阿龙内族苗族的那尼亚地沟真的都出来了说地面皮瓦地里面那几瓦地臭拽结果比较住拍戏往本身追马尾虽然跟来了你那边是没人真的都龙瓦的我都你把的都原先生那个切干的比方说四十岁的妈本身阿片那些月你打扰妈都打片长图长比方说四十个本身要你打扰妈买的个路西瓦里妈妈比方说说下来的妈那样图长也都期待家玩也离那带着妈的离也可见把离也是你的就没有帮助你那一来我几个如来说变了你那一来我也骗到地面比不要紧就你就加改米这种的苦的送片狗送片的不会骗那么看来吧啊也可随着你那见面狗三亚路高变了等待家里就没有阿龙送你这样米比方说你有也你拉干的边几个他过来超市等过你无奈可以啊他们你那比妈的送票前面他们的马的呼吁把妈娘大姨的包让面面狗臭婆表家开发的没错
ပမာညာတာကိုစားဝိဒူရာသခင်ချက်မှဝင်ဆွေးနွေးတင်ပြချက်သည်တိုင်းသားလူမျိုးများတန်းတူ၏ပင်လုံစိတ်ဆက်ဖက်ရဘီတော်စုစိတ်ဓာတ်ထက်ပါတီဆွဲဝါရကိုသာလေးပေးထားကြောင်းတုံ့တန်နိုင်ပေသည်။ဆာလိန်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွဲရေးကော်မတီဖွဲ့စည်းခြင်းထောင်၉၆၂ခုနှစ်မတ်လ၁ရက် ဒုတိယနေ့နီနော့ဖလယ်ဖွဲ့ကြီးတွင်တိုက်ခန့်ပါတီများဖြစ်ကြသောဖာစာပါလာဖွဲ့ကြောင့်နှင့်ပမာညာတာဖွဲ့၏သဘောထားများတင်ပြသွားခဲ့ပြီးနောက်၁ရပါလာဖာ၂ပါထစာဖွဲ့ကိုယ်စားလှယ်တဦးစီနှင့်တိုင်းမင်ငံဖွဲ့ကိုယ်စားဒေါက်တာဦးဘအူဆွေးနွေးရန်အတွက်နီနော့ဖလယ်ဖွဲ့ကြီးတတိယနေ့ကိုမတ်လ9ရက်နေ့တွင်ဆက်လက်ကျင်းပရန်တမ်းမှတ်ခဲ့သည်ကိုယ်စားလှယ်များအားလုံးဆွေးနွေးပြီးသောအ
ပါလာကိုယ်စားလှယ်တုံးဦးဖာစာပါလာကိုယ်စားလှယ်တုံးဦးလေးရပလာဖာကိုယ်စားလှယ်တုံးဦးငါဖာထာစာကိုယ်စားလှယ်တုံးဦးစုစုပေါင်း၁၉ဦးနှင့်အစိုးရတိုင်ပင်ခံဖွဲ့ဝင်လူကြီးများပါဝင်သောဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွဲရန်ကော်မတီတစ်ခုကိုလည်းဖွဲ့စည်းသွားရန်တတ်မှတ်လိုက်သည်စာကွယ်စစ်တပ်အာဏာသိမ်းခြင်း ထိုချိန်ကာလတွင်လူမျိုးပေါင်းစုံနှိနှောဖလှယ်ဝဲကြီးဆက်လက်ကျင်းပပါကဝင်ကြီးချုပ်ဦးနုဦးဆောင်သောပြည်ထောင်စုပါတီပြည်ထောင်စုအစိုးရသည်အင်အားသုံးပုံနှစ်ပုံကျော်ရှိပြီးပြည်내များအင်အားနှင့်ပေါင်းပါကဒီမိုကရေစီကျင့်စဉ်အရပြင်ဆင်ရေးဆွဲလိုသောပြည်ထောင်စုစစ်စစ်မှုကိုပြင်ဆင်ရေးဆွဲနိုင်မည်မလွဲဘဲသို့သောအာဏာငယ်ငယ်တက်ပြီးတိုင်းဒေသတည်သူတွေကိုလုံးဝမလိုလားသောလူမျိုးကြီးဝါဒကျင့်
ပါရီဖာဇာပလာဖွဲ့ချုပ်နှစ်ချမ်းအကွဲပြဲကြောင့်အာနာသိမ်းယူရန်ကြံစီရာမှအင်ဆောင်ဘဝအမိခံပေးထားရပြီးဆက်ရှိလာကြအာနာယတာခန်စားဖို့ပြီဖြစ်သည့်ပိုနေဝင်ဦးဆောင်သောစစ်အုပ်စုသည်မိမိကိုယ်တိုင်တိုင်းပြည်ကတင်းရှင်ကြီးဖြစ်ခြေထောက်နေမြေကြီးမရှိတော့ဘဲခေါင္ကမိုးတိန်ကြရောက်ကဘဝင်ထွက်ထိတ်တို့ရောက်ရှိနေသည့်ချိန်လည်းဖြစ်ခဲ့သည် ထို့ပြင်အာနာငန်းငန်းတက်နေပြီးတိုင်းသားလူမျိုးများတန်းတူရေးကိုလုံးဝလက်မခံဘဲလူမျိုးကြီးဝါရာဇွဲကိုင်းထားကတိုင်းသားလူမျိုးများအားအမျိုးဖြုတ်လိုသည့်ဖက်စစ်စစ်အုပ်စုသည်1963ခုနှစ်မတ်လ9ရက်နေ့တွင်ပြည်သူ့အစိုးရဝင်ကြီးချုပ်ဦးနုလက်ထဲမှအာနာကိုဓမြတိုက်တင်ယူခဲ့သည့်ထိုမြမကသည်စစ်အုပ်စုအာနာသိန်းစဉ်ကရှမ်း၊ကချင်း၊ကယား၊ကရင်၊ချင်း၊မွန်၊ရခိုင်စသည့်တိုင်းသားများသည် Federal သမားများဖြစ်ပြီးခွဲထွက်ရေးသမားများဖြစ်ဆွတ်ဆွဲကတိုင်းပြည်စိတ်စိတ်မှမှာဖြုတ်ခွဲသူများဖြစ်ကြောင်းထိုးကြောင့်တိုင်းပြည်ဂျာကဘာကြလူဆဲဆဲတွင်တက်မရော်ကအချိန်မီကဲတင်လိုက်နိုင်ကြမဟုတ်မမဲဝါရဖြန့်ချီခဲ့သည်ထို့သို့ဘိုးနေဝင်းစိဟုစုကမဟုတ်မမဲဝါရဖြန့်ချီခဲ့သည်ကိုနိုင်ငံရေးအားနည်းသောပြည်သူလူထုအများစုသည်အထူးသဖြင့်မြန်မာတိုင်းသားအများစုဤစိတ်ထဲတွင်လွတ်လပ်ရရှိသည်မှမကြသည
ကျမ်းမာမှာအချိန်မီထိန်သိမ်းနိုင်ခြင်းသည်မှန်ကန်သည်ဟုထင်မြင်ယူဆခဲ့ကြသည်ထို့ပြင်ပါတီကိုင်းကနာစွာပြင်ထန်ပြီးဗိုလ်ချုပ်နေဝင်အာနာခွဲဝေပေးလိမ့်မည်ဟုစိတ်ကူးညီ၍အာနာရယူလိုသောနိုင်ငံရေးသမားချိုရိုး၏သွေးထုတ်လုံးစော်ချက်တွေကြောင့်လည်းမြန်မာတိုင်းသားနှင့်ခြားတိုင်းသားများကြားပုံမွေ၍အကျဉ်းချင်းထင်မြင်လွယ်မှမှုများဖြစ်ပေါ်စေခဲ့သည်တာမီတပြည်တွင်မြင့်ဆုံးဥပဒေသည်နိ
ทางกุยาลีเซกุนักุเนี่ยพ่อจีบองเชียงอุริเอ็คันต์เซเวนควอตร์ปังกุนเนี่ยเอ็คันต์เซเตจุนพ่อจีบองเชียงอุริเป็นสิ่งเยื่อส่วนปังกุนสีจางอดีตเนี่ยพิจารณาดีเอเกย์ยุยปีนี้มีอดีตควอตร์ควินทางลาบากาในยานอตมระในยานอวินจิจูดีเวนเลียนเปิดฉากปังกุนมีชีวิตทางกุยาลีเซกุกุเนี่ยปีนี้เสียเปลี่ยนทางเซงาวินจิจูอุนุสุยาอิเซจันเอียดี แต่ยังแต่ยังเนี่ยตัวตาจันชีวีสนามไม้สุยาหูขอดึงขยันดีเช่นเดิมเองก็เช่นกันยาเช่นเช่นสาดีปีนี้กำลังมีอดีตปีนั้นสุยาเนี่ยเล่นเชื่อวีมีมีเรื่องสีดอเสียใจเองอาเสียงเพื่อเดมีปีนั้นสุกูพัดด้วยกันสุบังกากวยเกจัดีปีนี้กำลังมีอดีตพ่อจีบองเชียงอุริแค่เดือนเสาร์ควอตร์ควินพิจารณาดอเลยควอตร์ควินควินยี่กูยูวีแต่จริงๆแล้วมาตั้งแข่งเดมยาเจมพิวเขวีผู้จ้างเซนในด้านหน้ากำลังมีอาการช้ำมาทางเกิดอ ปีหลังจากจบเรียนภาษาดีใจได้นำยาแทนดูยิ่งสมัยนั้นปีหลังจากเปลี่ยนเลือดที่ทางโลจินดีอุ้งเรียบเอาเดินมาสั่งยาเช่นเป็นเพียแค่ดีตัวเดียวพอจบเรียนภาษาเสียสุดที่ด้านเลยอาการจะเสียควอตร์ควินพิจารณาเจ็บปวดจังเปียวีและจุดต้องช้ากันปีนี้ได้นำยาดีควอตร์ควินเดมา
Tamia, Dami Pugadumia Pijang, Takoga, Lulu Hika, Lenin Ago be Nigerian, Anago, Ting Nigerian, Ben Pieti, Toja, Dina Lumumia, the Ubre Boundary, Samia Banguin, Mia Nidy so, Macam Mia Nido the Pin, Shan, Kachin, Kia, Kin, Chim, Morakai, Dina Lumumia Pin, Bao, Palangwa, Naga, Lahu, Gian Sadi, Dina Lumusumia, Majin, Yaya Lenemia Gaiswebi, Democracy, Yeni, Tandu Yedre, Si Anashi, Matia Pinate, Nigerian. ဘောတရားတော်တော်လိုင်းစစ်ပွဲကိုဆင်နွှဲနေကြရခြင်းဖြစ်သည်ဗမာနိုင်ငံ၏ပြည်တွင်းစစ်မီးသည်လည်းတတိယအဆင့်တွင်ထုတ်ထိပ်သို့တဟုံးဟုံးတောင်းလောင်သွားခြင်းနှင့်အတူဘူကျောင်းဆန်း၏တိုင်းသားကောင်းဆောင်များတိဆောက်ထားခဲ့သောတိုင်းသားသွေးစည်းညီညွတ်ရေးပင်လုံးစိတ်ကြမြို့သားစိတ်ကြသည်လည်းလုံးဝပြိုလဲပြတ်စီသွားခဲ့ရတော်သည် ထို့သို့ဗိုလ်ချုပ်အောင်ဆန်းနှင့်တိုင်းသားကောင်းဆောင်များတိဆောက်ထားခဲ့သောပင်လယ်စိတ်တဲ့မြို့သားစိတ်တဲ့ဒန်းတူရေးစိတ်တဲ့ပြည်ထောင်စုစိတ်တဲ့များအောင်နေပြီးသွေးဖယ်သွားရမှာရက်သား ပြည်သူလူထုမှယုံကြည်စိတ်ချစွာပေးအပ်ထားသည့်တိုင်းပြည်အာဏာကိုပင်လင်မထိန်နိုင်တော့ပဲဆီအာနာရှင်အုပ်စုကလူယူသွားသည့်အဖြစ်ဖြစ်ပေါ်ခဲ့သည်ဤဒီကိုအပြုသဘောအမြင်ဖြင့်ပြန်လည်ရှုမြင်သုံးသပ်ကြရမည်ဖြစ်ပြီးကြီးမားသောအတွေ့အကြုံသင်ခန်းစာကြီးတစ်ခုဖြင့်မှတ်သားခံယူသင့်ပေသည် 1992年8月25日 သမရာကြီးမန်ဝင်းမှာဝင်ကြီးချုပ်ဦးနုဝင်ကြီးများဖြစ်ကြသောတခင်တင်ဒေါက်တာဦးရင်မှာဦးရာရှိဦးပါသောတခင်တင်မှာဦးသွင်းရှမ်းပြည်ဝင်ကြီးနှင့်နိုင်ငံသားဝင်ကြီးဆက်ခွန်ချိုသမရာဟောင်းညောင်ရွှေစောဝါကြီးဆက်ရွှေသားကြားပြည်နယ်ဝင်ကြီးဆက်ဝနာဒေါက်တာစောလာတွန်ဦးပါမြိုင်နိုင်အောင်ထွန်းတရားဝင်ကြီးချုပ်ဦးမြင့်သိန်းပြည်သူ့လွတ်တော်ဥက္ကဋ္ဌမန်းပါဆိုင်လူမျိုးစုလွတ်တော်ဥက္
sowa sa shwe mong bo sowa sa kong ang lai long sowa sa mo jo bendiya sowa sa winji yuangan sowa sa kong yi main ban sowa sa shwe ji saka sowa sa kong nyo main long sowa sa man li sa kong di sa man pa tay ni miao bai ma Lying in she by met set on poo. Tied on yaw by a met uri yaw. Tied on yaw by met uko no. My boy met upu. Thou my can met ujo say. Saga met ulo. Go kind met u em sola. Gaya u say. Dowji utumi ujabu umiapu. Uso ma uchi u udendi udiam sadido susuba. Nazet ugo pansy getty. To pansy canado bogum yang azet una. Winjito ununi. Winji chau, Pazibo chigan uri, piercing yes or nyan, two jambi pogo do piti. Nyan or diao, ye winji cho umi, they know that pama pibi, jan liza do di, dina gans on ya pijati, to do pansy yare, pama pimani, down and dida name yata yan lula ya yantra, papimani, sama son, juvelo son lageto, shambi lula ye pue, ya pala lungem yago me, chantama baby, alongo, pansy getty, to nega pemakayado, pogo na uma. Gabli Ganti, Pampi Sagando Yawnido, Pomu Awni, Tamrapi, Yuiche, and Yarabido, Samadua, Sinwana no Piedi, Samadua, Sinwana, the Mijinaki, and Drinchi Yadi Yadu, Yashini, Dojan Piedi, a pan can gayado, Gangan Jimyadi, Yimpan, they said Jin, Tamyago, Kayata, be in town, dead dreaming, Yabia, they son Dakayadi, Sita Anna, they you the Mashlam Nayen and Elina, Chain Rin, Sitaga, Tamraha, Yamshi Sowa, Sashi, that neat and the name Chanwango, Powin B. Liver leader, my pick at the pin, so what he eat that let, sent me me die second and nil, Jason Kayadi. Masa Lassiana, Jim Boni win, letter gallery, Dina Lumumia bo, Fredredi. Quadra e the ma, dime me, Pioque the mamia pijam, dime me, talk about Jalu says Emma, Jamroga, chain me, get in, I get down, Mahomeman, Lojan, Wara, Pianji, Jin, Loyan Nin. ဒိုင်းသားနေမြများတွင်စစ်တပ်ကမတရားဖိနှိပ်ခြင်းလူရဲ့ဖြက်စီခြင်းဗရင်းကျင့်တပ်ဖြက်ခြင်းလောက်ရများကြောင့်မြန်မာဒိုင်းသားများစုနှင့်ခြားဒိုင်းသားလူမျိုးများကြောင့်လူမျိုးကြီးဝါဒနှင့်ကျင်းမြောင်းသည့်မျိုးသားဝါဒကိုဖြစ်ပေါ်စေခဲ့ပြီးစီလုံးညီညွတ်မှုများပြတ်ပြားအောင်လည်းတတ်ရှုဖြိုခွဲခဲ့သည်ဘုကြောင့်စံနှင့်ဒိုင်းသားကောင်းဆောင်များတိစောက်ထားခဲ့သည့်ပင်လုံးစိတ်ချက်ပြည်တော်စုစိတ်ချက
Now, the wine goes, I let in some up your parishion. Chase you tomorrow, she's not too tough.